အကြံပေးရင်ကမှာမေဒဝေဒန်ကပတ်ချန်ပီယံကပတ်ကာဝယ်ပွဲထိုးသက်ချင်ပါတယ်ဆိုပြီးဝမ်ချန်ပီယံရှစ်ကိုတောင်းဆိုထားတဲ့မေဒလန်ဖိုက်တာရန်နီယာဒီရိုက်တာဟာယခုအချိန်မှာဆိုရင်တော့ဝေဒဝေဒန်ကိုစင်ထိုးချင်နေပါတယ်လို့သတင်းတွေထွက်ပေါ်လာခဲ့ပါတယ်။ ဒီတဲ့ဟာဝမ်ချန်ပီယံရှစ်ဥက္ကဋ္ဌချက်ထွေးကိုယ်တိုင်ကထုတ်ပပကြခဲ့တာဖြစ်တဲ့အတွက်ခိုင်လုံနေလို့ယူဆရတယ်လို့ဝေဒဝေဒန်ချန်ပီယံကပတ်ကိုလည်းရန်နီယာအနေနဲ့လိုချင်နေပါတယ်ဆိုပြီးရှင်းပြသွားခဲ့တာပါ။မေဒဝေဒန်ရဲ့လိုက်ဟဲဗီဝိတ်တန်းတို့ရဲ့ချန်ပီယံဖြစ်ခဲ့ပူတဲ့ရန်နီယာဟာအနာတိုလီမာလီခင်ရဲ့လက်သေးချက်တွေကြောင့်ရှုံးဝတ်စတဲ့ဂျုံတွေးခဲ့ရတ
ချန်ပီယံကပတ်ကိုလက်လွတ်ချင်ဖို့မပေါ်သေးတဲ့အပြင်ဝိတ်တန်းစင်ထိုးဖို့အထီကိုပါကြိုးစားလာနေပြီပဲဖြစ်ပါတယ်။လွန်ခဲ့တဲ့ရက်ပိုင်းကပဲမေဒဝေဒက်ချန်ပီယံကာကွယ်ပွဲထိုးသတ်ချင်ပါတယ်ဆိုပြီးဝမ်ချန်ပီယံရှစ်ကိုအတင်းကျပ်တောင်းဆိုနေခဲ့တဲ့အရာနီယာယခုချိန်မှာတော့ဝေဒဝေဒက်ဂျပန်ချန်ပီယံကပတ်လူပွဲထိုးသတ်ချင်ပါတယ်ဆိုပြီးအမျိုးမျိုးတွေပြောဆိုလာခဲ့တာပါ။သူရဲ့စကားတွေကိုကြည့်ရရင်တချိန်ကဝမ်ချန်ပီယံရှစ်ရဲ့ပြန်ပကင်းဖိုက်တာကြီးအောင်လာအန်ဆန်ရဲ့စကြောကိစ္စနဲ့ပတ်သက်နေခဲ့တာကိုဆက်ဆက်တွေ့ရှိခဲ့ရပါတယ်။တရုတ်ဖိုက်တာဖရောင်နဲ့ထိုးပြီးကတည်းကစကြောကိစ္စအဆင်မပြေဖြစ်နေခဲ့တဲ့အောင်လာအန်ဆန်ဟာအနာဂတ်မရေမရဖြစ်နေခဲ့တဲ့အပြင်ဝမ်ချန်ပီယံရှစ်ဘက်ကလည်းစကြောကိစ္စချုပ်ဆိုမဲ့အရေးရောင်တွေလုံးဝကိုမပြခဲ့တာပါ။ဒီအချိန်မှာပဲတိုက်ဆိုင်စွာနဲ့ Netherlands Fighter Rania Tirida က World Championship ရဲ့ Middleweight ကမ္ဘာ Champion ကပတ်ကာကွယ်ပွဲထိုးသတ်ချင်ပါတယ်ဆိုပြီးကြွေးကြော်လာပါတော့တယ်။သူကြွေးကြော်ပြီးတရက်နှစ်နေတဲ့အခါမှာပဲ World Championship ရဲ့ဥက္ကဋ္ဌ Chatri ကအောင်လအန်ဆန်ဟာသူ့အတွက်အကြံဆုံး Fighter တယောက်ဖြစ်နေစေပဲဆိုပြီးတော့စကြုပ်တစ်ပါချုပ်ဆိုလိုက်ပြီးဖြစ်ကြောင်းတရားဝင်ချပြခဲ့တဲ့အပြင်လာမယ့်နှစ်လ၃လအတွင်းမှာပဲပွဲတက်ပြီးတော့မှဖြစ်ကြောင်းပြောဆိုလာခဲ့တယ်ပါ။ဒီအခြေအနေမှာမူလာကမေဒဝေတန်းကမ္ဘာချန်ပီယံကာကွယ်ပွဲထိုးသတ်ချင်ပါတယ်ဆိုပြီးကြွေးကြော်ထားခဲ့တဲ့ရာနီယာယခုအချိန်မှာတော့ဝေဒဝေတန်းချန်ပီယံကပတ်ကိုစိန်ခေါ်ချင်ပါတယ်ဆိုပြီးပြောင်းလဲပြောဆိုလာခဲ့ပြန်ပါတယ်။ဒီလိုအမျိုးမျိုးတွေပြောဆိုနေတာတွေဟာအောင်လာအန်ဆန်ဆရုပ်သိကိစ္စနဲ့အများကြီးပတ်သက်မှုရှိနေတာဖြစ်တဲ့အပြင်ဝေတန်းစင်ထိုးမယ်ဆိုတဲ့ရာနီယာကိုလည်းပြည်သက်တွေကလောက်ကောင်နေကြပြီဖြစ်ပါတယ်။အကယ်၍သူ့အနေနဲ့ဒါပထမစကားအတိုင်းမေဒဝေဒက်ချန်ပီယံကာကွယ်ပွဲထိုးသတ်မည်ဆိုပါကအောင်လာအန်ဆန်နဲ့ဒါပွဲဖြစ်ဖို့များနေပြီးဝမ်ချန်ပီယံရှစ်ဘက်ကလည်းထိုင်းနိုင်ငံမှာစီစဉ်ပေးဖို့များနေခဲ့တာဖြစ်ပါတယ်။ဝမ်ချန်ပီယံရှစ်ရဲ့မေဒဝေဒက်မှာလက်ရှိထိုးသတ်နေတဲ့ဖိုက်တာတွေရဲ့စွမ်းဆောင်ရည်တွေအရနိုင်ပွဲဆက်နေတဲ့အောင်လာအန်ဆန်ကဒါချန်ပီယံကပတ်စိန်ခေါ်ဖို့အကောင်းဆုံးအနေထားတွေမှာရှိနေတာဖြစ်တဲ့အတွက်ရာနီယာအနေနဲ့ပွဲရှောင်သွားခဲ့ရန်တူပါတယ်။လက်ရှိပြောစကားတွေအရရာနီယာတီရိုက်တာဟာဝေဒါဝေတန်းမှာလက်ရည်ကောင်းနေတဲ့ရာမာဇာနောနဲ့ပွဲဖြစ်ချင်နေပြီးဝမ်ချန်ပီယံရှစ်ဘက်ကလည်းဖိုက်တာတွေရဲ့ဆန္ဒကသာအရေးကြီးပါတယ်ဆိုပြီးတော့ထုတ်ဖော်ပြောဆိုလာခဲ့တာပါ။စီးပွားရေးဇက်ကအမြင်ရှိနေတဲ့ဝမ်ချန်ပီယံရှစ်ဟာရာနီယာနဲ့အောင်လာအန်ဆန်တို့ရဲ့မကြေပွဲအတွက်ပေးသက်တွေအောင်ဆိုင်နေမှန်းသိလို့ပို့ပြီးတော့ပြိုင်ဆိုင်မှုပြင်းထန်လာအောင်အခြေအနေတွေကိုဆွဲဆန့်ပြီးဗီဇာထိုးပေးနေပုံပါပဲ။ရန်နီယာအနေနဲ့ကလည်းရှုပ်ပွက်ဆက်နေချိန်မှာအောင်လာအန်ဆန်နဲ့ထိုးသက်ဖို့အတတ်နိုင်ဆုံးပွဲရှောင်မှာဖြစ်ပြီးတော့ဝေဒါဝေဒန်းအထိပါရှင်းထိုးဖို့ကြံဖန်နေရပြီဖြစ်ကြောင်းဖော်ပြပေးလိုက်ပါတယ်ခင်ဗျာ။နောက်လာမယ့်ဗီဒီယိုတွေမှာလည်းရေမိုးဝမ်ချန်ပီယံရှစ်နဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့လောဝင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်သွားပေးကြပါခင်ဗျာ။အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်။